ကျွန်တော်တို့ကဒီမနက်ကနေစပြီးတော့ရွာဘူးရွာနေပြီးတော့စပြီးတော့ထွက်ခွာမယ်။ဟိုကကျွန်တော်တို့မနေ့ကလည်းတောက်လျှောက်ကရိုက်ကူရလောက်ထားတဲ့ခါကျတော့ဘက်ထရီကလည်းနည်းအားကုန်နေပြီ။အဲ့တော့လမ်းမှာကအနည်းဆုံးရွာမေးကြီးတော့လမိုင်းရွာတဲ့အဲ့ဒီရွာမှာဆိုလို့ရှိရင်အာကျွန်တော်မနေ့ကသုံးခဲ့တဲ့ဘက်ထရီကိုအားပြန်သွင်းရမယ်။အဲ့တော့ကျွန်တော်တို့ဒါတယောက်နဲ့ပေါ့နော်ဘက်ထရီကိုတဲပြီးတော့ကျုပ်လှမယ်။ကျွန်တော်တို့တော့ထုံးစံတယ်ပေါ့။အပူပါတယ်ဘက်ထရီနဲ့တောက်လျှောက်ရိုက်ကူလို့တော့မပြရဘူး။သွားမယ်နော်အပူသွားမယ်။အပူသွားမယ်။အမကျေးဇူးရနော်ကုညီပေးတာအများကြီးပဲနော်။ကဟိုကျွန်တော်တို့ကဒီနေ့မှာဒါအင်းလေးကိုသွားမဲ့ tracking လမ်းကြောင်းပေါ့နော်ဒါဒုတိယနေ့ရုပ်တင်ညာကပတ်တူရွာနော်ဆရာပတ်တူရွာမှာအိမ်ပါအဲ့ဒါဖြည့်ချင်းချောက်ဖြည့်ချင်းလေးလာသွားမယ်ဆက်လက်ပြီးကြည့်ပြအောင်ဗျဘောရတာပဲနော်ဟုတ်ပါအခုဒီမှာတော့မြင်တွေ့ရတာကရေး channel ကိုအများဆုံးမြင်တွေ့ရတယ်ဗျ။နောက်ပြီးတော့ဒီမှာ true ရှိချဆိုလို့ရှိရင်မြင်မထီတောင်ကိုမြင်တွေ့ရတယ်။အိတ်တောင်က9689ပြည်မြင်တယ်လို့သိရတယ်။အိတ်တောင်နားမှာရှိတဲ့ရွာကိုလည်းမြင်မထီရွာအခုဆိုလို့ရှိရင်အိတ်တောင်နားမှာအဲဒီရွာနားမှာမြင်မထီလိုင်းကိုဆိုတော့ပါရှိတယ်ခင်ဗျ။အဲဒီမှာဆိုလို့ရှိရင်အာတမိုင်းဝင်ဖျား procedure ရှိတယ်ကျောထပ်ခီးဆန်းပြင်းတယ်ဟာလည်းနော်ကိုပြင်းပြရတယ်ပြင်းတယ်ချက်ဆံအလည်းရှိပြီးတဲ့ကျွန်တော်ထွက်အများကြီးသွက်တယ်အများကြီးလည်းလမ်းလျှောက်နေတယ်မင်းလမ်းကြီးပေါ်တော့ရောက်ရှိလာပြီဗျဒီကနေ့ဆက်ပြီးတော့ရှောက်ဒီညကျွန်တော်ကပတ်တူရွာမှာအိမ်ပါလေအဆင်ပြေလို့ရှိရင်ဒီညအဲ့ဒီရွာမှာလည်းတိုင်းသားအကလေးရှိတယ်အာသူတို့နှစ်ယောက်လာမှာလားဆိုတော့လာမယ်တဲ့ဒီညလည်းသူတို့ကကြအောင်ပါဟုတ်ပြီ Okay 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 ညနေတွေ့မယ်ညနေကြတွေ့မယ်ဟုတ် So see you tonight See you tonight Let's meet again အခုကျွန်တော်ကလမိုင်းရွာထဲကိုရောက်လာပြီဗျဒီရွာမှာကဓနုရယ်တောင်ရိုးရယ်ပအုပ်ရယ်လူမျိုးသုံးမျိုးပေါ့နော်နေထိုင်ကြတယ်လို့ပြရတယ်ဗျဒီရွာမှာဆိုလို့ရှိရင်အင်ဂျီက300ကျော်ရှိတယ်လူကြီးက1500နီးပါးနေထိုင်ကြတယ်လို့ပြရတယ်ခင်ဗျာသူတို့ရဲ့အသက်မွေးအကြောင်းလုပ်ငန်းကတော့စိုက်ပျိုးလုပ်ငန်းခင်ဗျာအဓိကစိုက်ပျိုးတာကခရမ်းညင်ဒီတို့မိုလာဦးနီတို့ဂေါ်ဘီဘန်းတို့ဂေါ်ဘီထုပ်တို့အဲ့ဒီကိုစိုက်ပျိုးကြတယ်ခင်ဗျာအခုကတော့မြေပြင်နဲ့ရာသီဖြစ်နေဗျာတော်တော်လေးလေး၆တွေ့တယ်ဒါပြီးတော့ဂျုံမျိုးလည်းခွာရိတ်သိမ်းနေပြီတော်လေးအေးရဗျာအဲနေဘူးထဲလာလို့လာမသိဘူးအေးကြတယ်မြင်ခွင့်ရတယ်လှတယ်ဒီစင်ဘာလောက်လာရင်တော်တော်လှမယ်ဗျာ17လပိုင်း17လပိုင်းဆိုလို့ရှိရင်တော်တော်လေးကိုလှမယ်ကြည့်လို့လဲကောင်းမယ်ဒီညလေးဆိုလို့ရှိရင်နော်ဟုတ်နော်ဟောတင်းနဲ့ဆိုင်ခင်းနဲ့လောစိမ့်ဆူနေမှာအခုကျွန်တော်အရင်ဆုံးရောက်မှာကနန်အောနန်အောနန်အောရွာတောင်ရွာလာလာဟောဟောဟောကဲအခုနန်အောအထက်တော့ရောက်လာပြီဗျဒီရွာကတော့ဒါတောင်ရိုးတွေတောင်ရိုးလူမျိုးတွေနေထိုင်တဲ့ရွာလို့သိရတယ်အင်ဂျီကတော့ဒါ9စနက်အားလုံးကြုံမယ်ဗျလူကြီးကတော့300နီးပါးလောက်နေထိုင်ကြတယ်လို့ပြရတယ်။ဒါတော့ထပ်လေးလာကြည့်အောင်ပြုတ်ပြီးသားချင်းနေဟာအဲဒီပြုတ်ပြီးသားချင်းချင်းဟိုမှာနေဘူးလှမ်းထားတာအဲ့တော့မှအချောက်ပေါ့နော်ပြန်ရောက်တာလက်ရှိတပိတ်တာပေါက်စီက800ပဲရတယ်လို့ပြရတယ်ဗျအ
ဒီမှာတို့မိသားစုအရတောင်ယိုးလူမျိုးတွေသူတို့ကတော့ပုံမှန်ဂျင်းလဲစိုက်ပြူတယ်မြေပဲလဲစိုက်တယ်အခုကမြေပဲစိတ်တို့ခွာနေတာအဲ့ဒီမြေပဲအစိတ်တွေကိုဒီလာမဲ့ကဆုံလာမှာစိုက်နေလက်ရှိကတော့ဒီပြီးကြတဲ့နှစ်ကပေါ့နော်မြေပဲပေါက်စီက10ဘူးကို9000လို့သိရတယ်ဂျင်းကတော့အမိသား400တဲ့ဂျင်းကတော့ဈေးကြတယ်လို့သိရတယ်ဗျအခုတော့ဒီမှာဒါဂျင်းမျိုးတွေပေါ့နော်ထားထားမြင်တွေ့ရတယ်လေးလိုက်ကြည့်ပါကြည့်အောင်ပြတတော်လေးလှတယ်အဲ့ဒီမြေကြီးတွေထူကြကြတာသူကမြေထဲမှာတဲ့အချင်းတက်ပါတယ်လို့သိရတယ်နောက်ပြီးတော့ကျွန်တော်တွေ့ရတာခုဒီမှာအပင်ထုလေးလေးအဲ့ဒါကပင်စိမ့်ပင်နေတယ်ဗျကျွန်တော်ကအနီးကတောင်သွားကြည့်ချင်တယ်ဒါပေမဲ့သွားဖို့ကတိတ်အဆင်မပြေလို့တတော်လေးဝေးနေတယ်သူတို့ကဒီပင်စိမ့်ပင်ကိုစိုက်တာတဲ့ရွေချက်ကနှစ်မျိုးပေါ့နော်ကျွန်တော်ကတစ်ခုကဘာလို့လဲလေးကိုတားဖို့လေးတားဖို့တော့စိုက်ပြတာနောက်တစ်ခုကျတော့သူကအဲ့ဒီကနေအကိုင်းနေပါထွက်လာလို့ရှိရင်အဲ့ဒီအကိုင်းကိုခုတ်လိုက်လို့ရှိရင်ထင်းဆိုင်လို့ရတယ်အဲ့တော့ဒီရွေးချက်နှမျိုးနဲ့စိုက်ပြလို့သိရတယ်အခုကျွန်တော်ကပင်နွယ်ရွာကိုရောက်လာပြီဗျဒီရွာမှာကပအိုးလူမျိုးတွေပဲနေထိုင်ကြတယ်လို့သိရတယ်နောက်ပြီးတော့ဒီမှာလက်ရက်ကန်းတွေကိုရက်လုပ်ပြီးတော့အာလေးလာလို့ရတယ်အဲ့ဒီမှာလက်ဆောင်ပစ္စည်းပဲဝယ်ယူလို့ရတယ်ဗျကျွန်တော်သွားပြီးတော့ကြည့်ရှုအောင်ပိုးလေလို့ခေါ်တာဟုတ်လားနော်ပိုးလေလို့ခေါ်တာဒီမေကပိုးလူမျိုးပြအသက်85နှစ်လောက်ရှိအမေဒီလက်ရက်ကောင်ရက်တက်တာက25-30လောက်ပါတယ်သူများစီကတင်ထားတာပေါ့နော်ဒီမှာတခြားလူတွေရက်တဲ့ခါကျတော့အမေကလိုက်ကြည့်အကြည့်ပြီးတော့ကိုယ်လည်းရက်လို့ကြည့်တာပေါ့အမေအခုဒီရောက်မှာအမေလူမျိုးပဲလက်ရက်ကန်းရက်လို့တဲ့သူရှိသေးလားဟုတ်အပေါ်နဲ့အဖက်ရှိသေးပါဟုတ်လားဟောဒီနားမှာရှိတယ်ပေါ့ဒါဆိုတရွာလုံးကတရွာလုံးက200ပဲရှိတော့ဘူးဒီဘက်ခင်မှာဒီလိုမျိုးလက်ရက်ကန်းကိုရက်လို့တဲ့ကြာတော်တော်လေးကိုရှားလာပြီအမေကတော့ဝါသနာပါလာလဲပါတယ်တနိုင်တစ်ပိုင်ပေါ့အမေအားတဲ့အချိန်လေးဒီလိုမျိုးရက်လို့တာအကောင်လုံးကတော့လှတယ်ဝယ်ညာပြီးဆက်တော့ဟုတ်ကဲ့ခုရဝယ်သွားပြီသွားမယ်နော်မေဘာလဲအဆောင်လေးဝေပြိုက်စတော့နောက်ထပ်တရွာခီးဆက်လာနေတော့ဂျင်းလေးကိုဖော်ထားတာဗျ။ရေကြီးကနေတူးပြီးတော့ဂျင်းအဟောင်းလေးကိုဖော်ထားတာ။ရှင်းနေတယ်အများကြီးပဲ။ကြီးပါဗျာ။ဂျင်းတက်တက်တော်တော်ကြီးတယ်။ဒီအသားမှာတော့ဂျင်းကိုလုံးဝဘယ်လိုပြောမလဲ။ဟိုအဓိကစိုက်ပြလုပ်ငန်းလေးနဲ့စိုက်ပြကြတယ်ဗျ။လေးလာကြည့်ပါဦး။အခုကျွန်တော်တို့ကုန်းလှရွာနေပြီးတော့ဘတ်တူရွာကိုခီးဆက်မယ်။နောက်ထပ်နှစ်နိုင်လောက်လမ်းရှောင်မယ်လို့သိထားဗျ။ဒီရွာမှာတော့ထူးထူးခြားတော့ဟိုလိလစာတိတ်မရှိဘူး။အားကြောင့်ကျွန်တော်ဒီရွာမှာခဏပဲနားလိုက်တယ်။နားပြီးတော့ထပ်ပြီးကျွန်တော်ခီးဆက်မယ်ခင်ဗျာ။ကျွန်တော်အစီအစဉ်ဆက်လက်ပြီးကြည့်ရှုပြီးပါ။အင်္ဂလာ။ဟာတရားတရားရိုးတောင်စိုက်ခင်းရှင်နေတောင်။ပြီးတော့နောက်တစ်ထောင်အစိမ့်တာတော့အစိမ့်တာပြီးတော့ပေးမ။ဟုတ်။ပေးမဟိုဘာရှိရလေ။ဖြူအောင်တန်းနေရှိရလေ။ဈာဆောင်နေဟုတ်။အဲ့ဒီအပေါ်လေးနဲ့မှဖြူလေးဟုတ်တယ်အတန်းလေးအဲ့ဒါတာဝတိုင်းတာဝတိုင်းတွေ့ရမလားတွေ့တယ်ဆရာအဲ့တာဝတိုင်းမဲ့အယူအဟုတ်ဆိုအိမ်မရဟာဟာနောက်ထပ်နှစ်နာရီကြော်ကြားလိုက်မယ်လက်ရှိအမြင်တွေ့ရတာကတရားကြည့်ရင်တထောင်ရှိတယ်ပြီးနောက်ထပ်တထောင်နှစ်တောင်ကျန်သေးတယ်အဲ့နှစ်တောင်ကြော်အောင်ပါဟာတနိုင်ကြော်လောက်ရှောင်းနောက်ထပ်ဟိုးမှာမြင်နေရတဲ့တောင်ဒီတောင်ဒီတောင်ရှင်ဦးပင်နဲ့မြင်နေရတဲ့တောင်အဲ့တောင်လေးကြော်လို့ရှင်ရပြီဗျဆက်သွားရအောင်ဟုတ်ကျွန်တော်ရှောက်လာတာဆိုလို့ရှိရင်နှစ်နာရီနီးပါးရှိပြီဒီတောင်ငုံလေးရဲ့ပြလို့ရှိရင်အောက်မှာရှို့လေးရှိတယ်အဲ့ဒီရှို့လေးကိုကြော်လို့ရှိရင်ကျွန်တော်သွားခြင်းနဲ့ပတ်တူရွာရောက်ပြီဗျာတပိသွား
နောက်ဆုံးတော့ကျွန်တော်တို့ဒီနေ့ပန်းနိုင်ဖြစ်တယ်ဒီညကျွန်တော်နားမယ့်နေရာပေါ့နော်အဲပတ်တူရွာအဲ့ဒီရွာကိုရောက်ပြီဗျာအရှင်းမမြင်နေရဘူးကျွန်တော်ရွာထဲဝင်အောင်ဗျာကဲကျွန်တော်တို့တဲမဲ့အိမ်တော့ရောက်ပြီဗျာအိမ်ထဲဝင်အောင်ကျေးဇူးပဲတော်တော်လေးကိုကြွကြွဝန်းရှိတယ်လို့ပြောမယ်အခုဒီမှာဆိုလို့ရှင်တာ2ရက်4ရက်6ရက်ပေါ့နော်6ရက်ဆိုတော့စီစဉ်ထားပြီလားကျွန်တော်လည်းဒီညလည်းဒီမှာပဲတင်မှာဆိုတော့အဆင်ပြေပါလေအကလုံးတတရရနဲ့နောက်ပြီးတော့သူတို့ကဒီမှာဟိုအောက်မှာဆိုလို့ရှင်လည်းဟို YouTube ကဆိုလို့ရှင်လည်းယောက်ျားလေး YouTube ကမင်းလေး YouTube ကတည်တာပါနော်ဟိုနောက်ပြီးတော့တန်းစင်ခံဆိုလို့ရှင်လည်းအဆင်ပြေအောင်ဖန်တီးပြီးတာကိုလည်းကျွန်တော်မြင်တွေ့ခဲ့ရတယ်ဗျာတော်တော်လေးကိုအဆင်ပြေပါတယ်အခုဒီနေထားဆိုလို့ရှင်ရာသွားဖြစ်ဒီလိုလာတဲ့သူတွေကကျွန်တော်လိုမျိုးအာ tracking လမ်းကြောင်းလိုက်တာဆိုတော့တညပဲအေးကြတယ်မနေ့ကျတော့ချင်းမနေ့စစားပြီးတာနဲ့အင်းလေးကိုခီးဆက်တယ်အခုတော့ဒီကသူတို့ပြည်ရဲ့ဝန်ဆောင်မှုအခါလေးကိုလေ့လာကြည့်ပါဦးခင်ဗျာဟာဆရာစားအောင်ဆရာအဆုံးပဲပြည်သူကြီးခင်ဗျာအခုကျွန်တော်ရောက်နေတဲ့အိမ်လေးမှာကဒီနေ့မှာဆိုလို့ရှိရင်တို့ကရှင်ပြုတ်ပွဲတော်လေးရှိတယ်ခင်ဗျာဒီနေ့တို့ကရှင်ပြုတ်ပွဲတော်လေးကပြီးဆုံးသွားပြီအဲ့တော့ဒီမှာဆိုလို့ရှိရင်တို့ကပိုးရိုရာတီလုံးနေနဲ့အဲတို့ရဲ့မိသားစုနဲ့ပတ်ဝန်းကျင်အမျိုးတွေပေါ့နော်ပြောပြောရှင်းရှင်းပိုးတီလုံးလေးတီးကြတယ်ပြီးတော့တို့ရိုရာအကလေးလေးကားကြတယ်ခင်ဗျာပြီးတော့ဒီအခုကျွန်တော်ရောက်နေတဲ့ရွာလေးကလည်းဒါ tracking လမ်းကြောင်းနဲ့လာကြတယ်ခီးသွားဧည့်သည်တွေကဒီမှာဆိုလို့ရှိရင်ညာအိတ်ကြတဲ့အတွက်ကြောင့်မလို့ဒါခီးသွားဧည့်သည်တွေကလည်းတို့ရဲ့ရိုရာအကလေးကိုလေးလာခွင့်ရအောင်သင်ခွင့်ရအောင်ပေါ့နော်ဒီမျိုးပူပေါင်းပြီးတော့ကားကြတာကိုလည်းမြင်တွေ့ရတယ်ခင်ဗျာမင်္ဂလာပါဗျဒီနေ့မှာတော့ကျွန်တော်တို့ဒါအင်းလေးကိုသွားမဲ့တတိယမြောက်နေပေါ့နော် tracking တွေတော့စတင်ပြီဗျအခုကျွန်တော်ခီကိုစတင်အောင်ကျွန်တော်တို့ဟုတ်တော့ဆိုရောက်မဲ့ရွာကြောက်စုရွာပေါ့နော်အဲ့ဒီရွာကိုရောက်ဖို့ဆိုလို့ရှင်အခုဒီမှာမြင်နေရတဲ့တောင်ကုန်းအဲ့တောင်ကုန်းကြော်ရမယ်အဲ့တောင်ကုန်းကြော်မှာအဲ့ဒီကြောက်စုရွာကိုရောက်မှာပြကျောဆက်သွားရအောင်ဟောတော်တော်လေးကိုမွေးတယ်ဗျထင်းဦးစီအနှံ့ကတော်တော်လေးတော့မောတယ်ဗျအခုတော့ကျွန်တော်ဒီတောင်ထိပ်ပေါ်ရောက်လာပြီဒီတောင်ထိပ်ကနေပြီးတော့အောက်ကိုဆက်ဆင်းမှကျွန်တော်တို့ပြောတဲ့ဆော်လေးကပြောတဲ့ကြောက်စုဆိုတဲ့ရွာကိုရောက်မှာဗျဟိုဒီနေရာတော့နေဝင်ကြည့်လို့တအားလှလက်ကြည့်ကြလို့ဘူးလို့နော်လို့ဦးတို့ကဒီတနေ့ကိုဆိုလို့ရှိရင်ဒီလိုတောင်မျိုးလေးလုံးလောက်ပြီးရဲ့ဗျဒီတလုံးကသူတို့ထောက်တယ်ပြီလို့ရှင်ဒါ1300လောက်ရတယ်လို့သိရတယ်အဲ့တော့တနေ့ကိုဆိုလို့ရှင်သူတို့ရဲ့ဝင်ငွေက5000ကျော်တော့ပေါ့နော်ပုံမှန်ဆိုလို့ရှင်တော့သူတို့ကစိုက်ပြူလုပ်ငန်းလုပ်တာဒီ3000ဘိုင်းပေါ့နော်ဒီရည်ကဒါစိုက်ပြူနားထားတဲ့ချိန်ဒီချိန်ဆိုလို့ရှင်သူတို့ကဒီတောင်းရတဲ့အလုပ်လုပ်တယ်ဗျာအခုကျွန်တော်ကနန်းရုပ်ကြီးရွာကိုရောက်လာပြီဗျာကျွန်တော်တို့အင်းတိန်ရွာခီးဆက်မယ်ဆက်လက်ပြီးကြီးရှုပေးပါအောင်ဗျာကျွန်တော်အခုနန်းရုပ်ကနေထွက်လာတာဆိုလို့ရှိရင်နန်းရုပ်ကြေးရွာပေါ့နော်အဲ့ဒီကနေထွက်လာတာအချင်းကတနိုင်ကျော်ကြာပြီဗျကျွန်တော်နောက်ထပ်တနိုင်နည်းနည်းလောက်တနိုင်ကျော်ကျော်လောက်ပေါ့နော်ထပ်ပြီးလမ်းရှောင်းပုံမှန်ဆိုလို့ရှိရင်တော့တနိုင်
จจ่อบ่เนาะจารย์ล้านชะลุตะนายจรานะจารย์อินเต็งยาวยาวเลยจารย์ทับขี้ใส่อ่ะဟုတ်ဟုတ်ကျွန်တော်အခုအသွားမယ်ဆိုရင်အဲ့ဒီအင်းတိန်ဖျားအောင်သွားမှာပေါ့အဲ့ဒီအင်းတိန်ရွာပေါ့အင်းတိန်ရွာဟုတ်အင်းတိန်ရွာရဲ့တောင်ပေါ်မှာအင်းတိန်ဖျားအင်းတိန်ဖျားရှိတယ်အဲ့မှာဇောင်းတန်းလေးတွေနဲ့ပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ဆရာဟုတ်ကဲ့အခုကျွန်တော်တို့သွားမယ်အာအင်းတိန်ဆိုတဲ့ရွာတော့လမ်းမြင်နေရပြီဒါပေမဲ့ကျွန်တော်ရှေ့ဆက်ပြီးတော့သွားရအောင်အဲဒီနေရာကတဲ့ပင်လယ်ရေမျက်နှာပြအထက်ဆိုတာအမြင့်ပေ3500လောက်မှရှိတယ်ကျွန်တော်တို့သွားမယ်အင်းတိန်ရွာပေါ့နော်အဲအဲ့ဒီနေရာကျတော့အမြင့်ပေ3000လောက်ရှိတယ်ခင်ဗျာကျွန်တော်ကဖြည်းဖြည်းချင်းဒီတောင်ဆောင်ဆင်းသွားမှာဆက်လက်ပြီးကြည့်ပြမယ်အခုကျွန်တော်တို့အင်းတိန်ရွာတော့ရောက်ပြီဗျ။အခုနေ့လယ်ကလည်း7နာရီလောက်ရှိပြီဆိုတော့ကျွန်တော်ဒီရွာမှာခဏနားမယ်။နေ့လယ်စားလဲစားလဲခင်ဗျ။ဒီမှာကျွန်တော်တို့ဒီမှာရှိတဲ့ရှီအောင်ဖျားလိုလေးဖုံးမယ်။ဆက်လက်ပြီးတော့ကြည့်ရှုပြပါအောင်ဗျ။ကဲဆရာ Okay ပါ။ကျွန်တော်လမ်းကြောင်းတော့ပြီးဆုံးသွားပြီ။ Okay ပါ။တော့ပြန်ဆုံးတွေ့ကြတော့ပေါ့နော်။ Okay ဆရာ Okay Okay ။ကန်ကြုံတော့ပြန်ဆုံးကြတော့ပေါ့။ဆရာကအခုဘယ်လိုကြမလဲဆရာ။နော်မော်တော်ဆိုင်ကနေဆိုင်ကနေပြန်လာခွဲတော့ပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ပြန်မယ်ဟောပါဆရာကဆက်ပြီးတော့ပါပြန်ဖို့လို့အောင်ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးများတင်နေဆရာတကယ်စိတ်ရင်းနေပါဟုတ်ကဲ့ပါဘာဘာ See you เนาะဘာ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 ဆက်ပါလေးဟုတ်ကဲ့ပါတော့ပါပြီဟုတ်ကဲ့ဆရာပြည်သူကြီးခင်ဗျာအခုကျွန်တော်ရဲ့ရှင်မှာမြင်တွေ့ခွင့်ပြုနေရတဲ့ထိုင်တော်မူရုပ်ပေါ်တော့ဆိုလို့ရှိရင်ရှင်ဟောင်းကမိုင်းဝင်ရွှေအင်းတိန်ဗုဒ္ဓမြတ်စွာဘုရားလို့သိရတယ်ခင်ဗျာဒီဘုရားကိုအသီးတမာတောကမင်းကြီးကတည်ထား꿰ခဲ့လို့လည်းသိရတယ်ဒီဗုဒ္ဓမြတ်စွာဘုရားရဲ့ညံတော်အမြင်က6ပြည်လောက်ရှိတယ်လို့လည်းသိရတယ်ခင်ဗျာပြည်သူများလည်းခွင့်ပြုကြပါအောင်ဗျာပြည်သူကြီးခင်ဗျာအခုကျွန်တော်ရောက်ရှိနေတဲ့ရှင်ဟောင်းကမိုင်းဝင်ရွှေအင်းတိန်ဖျားဝင်းအတွင်းမှာဆိုလို့ရှိရင်အရန်စီဒီပေါင်း1054ဆူရှိတယ်လို့လည်းသိရတယ်။အခုအချိန်မှာဆိုလို့ရှိရင်ဒါပြည့်ပြင်းမွမ်းမံထားတာတော့ဇီဒီပေါင်း400ဝန်းကျင်လောက်ပြည့်ပြင်းမွမ်းမံထားတယ်လို့လည်းသိရတယ်ခင်ဗျာ။ကျွန်တော်ထပ်ပြီးတော့လေ့လာကြည့်အောင်ဗျာ။အခုကျွန်တော်ရောက်ရှိနေတဲ့ဒီဖျားဝင်းအတွင်းမှာဆိုလို့ရှိရင်ရှေးလျားတဲ့ဖောင်းရစ်တွေကိုကျွန်တော်မြင်တွေ့ရတယ်ခင်ဗျာ။ဒါပြီးတော့ဒီဖောင်းရစ်တွေရဲ့အခြေအတွဆိုလို့ရှိရင်မကနံမှာပဲရှိတယ်လို့လည်းသိရတယ်။အဲ့ဒီရှေလျားတဲ့ဖောင်းရစ်တွေကိုကြည့်ခြင်းအပြင်ဒီဖျားတွေရာဆိုလို့ရှိရင်ဒါအင်းဝခင်းနဲ့ကုန်းမခင်းနာမှာတိထားပွေထားတဲ့ဘိတုကလက်ရည်လို့လည်းသိရတယ်ခင်ဗျာ။အခုကျွန်တော်ရောက်ရှိနေတဲ့ဒီဇောင်းတန်းမှာဆိုလို့ရှိရင်ဒီလိုမျိုးရှေအောင်ပစ္စည်းအယောင်ဆိုင်ကြီးအမှတ်ရပစ္စည်းအယောင်ဆိုင်ကြီးကိုအများကြီးတွေ့ရတယ်ဗျာ။ဒေတာဆိုလို့ရှိရင်ဗဘဲလုပ်ငန်းတွေဝေပရင်လုပ်ငန်းတို့ခြေတယ်လုပ်ငန်းတို့လည်းထွန်းကားတယ်အဲဒါကြောင့်မို့အဲ့လိုပစ္စည်းတွေကိုအများဆုံးရောက်ချတာကိုလည်းမြင်တွေ့ရတယ်ခင်ဗျာဒီဇောင်းတန်းကြီးอ่ะဆိုလို့ရှိရင်အလျားရှိပြီးက2200လောက်ရှိပြီးတော့တိုင်လုံးပေါင်းက403လောက်ရှိတယ်လို့လည်းသိရတယ်ခင်ဗျာဟိုကျွန်တော်ကရွှေအင်းတိန်ရှင်းအောင်ဖျားတွေကိုလည်းကျွန်တော်ဖူးယွားတဲ့အခါမှာမက်ပြန်ဆက်ပြီးတော့ကျွန်တော်ရဲ့အင်းလေးခီးစဉ်ကစတင်တော့မယ်အဲ့တော့ကျွန်တော်တဲခုဆရာနာတစ်ခုလောက်ကျွန်တော်လိုတယ်ခင်ဗျာကျွန်တော်တဲခုဆရာနာတစ်ခုလောက်ရှာလိုက်အောင်မယ်ဗျာအခန်းမျိုးစာ2မျိုးရှိတယ်ဗျာဟောအခုဒီမှာကအခန်းမျိုးစာ2မျိုးရှိတယ်တဲ့ right ဒလက်နဲ့ဒလက်ဆိုပြီးတော့ကျွန်တော်ကအရင်ဆုံးကြည့်ချင်တယ်ဆိုဖြစ်လာကြောက်ပါတော်လေးကျယ်တယ်ဗျ။အာ။ရောင်ရှိမျိုးကတော့ဒါခီးသွားဧည့်သည်တွေကຫນွေမိုးဆောင်300ဒီလုံးအဝင်မပြတ်ဘူးခင်ဗျ။လုံးဝစီကားနေတဲ့မျိုးပဲ။နောက်ပြီးတော့တဲခုဆံနေရာတွေကလည်းအများကြီးပဲဗျ။ဒီဟိုတယ်မှာဆိုလို့ရှိရင်လည်းဒါကတရက်ကိုဆိုလို့ရှိရင်လူကြီးက80ကျော်လောက်ဝင်ဆက်နေလို့သိရတယ်ခင်ဗျ။ဈေးနှုန်းလည်းတက်တက်မြတ်တာလေ။တရက်ကိုတဲခုမယ်ဆိုလို့ရှိရင်ဒါ2ယောက်ခန့်မှ6000ဝန်းကျင်ပဲကျတယ်ခင်ဗျ။တော်တော်လေးကိုအဆင်ပြေတဲ့ဟိုတယ်တစ်ခုပဲ။
ဟုတ်ပါ့ဗျာမောပြီတော့လေဗျာဒီနေ့ကတော့ tracking လမ်းကြောင်းနဲ့လာတာဆိုတော့ဘူးတူတာတော့ရပါတယ်ဒါပေမဲ့ဒီတော့နေပြန်မှန်းတာပေါ့ဟိုတော့ဖះလည်းဖူးရွာပြီတဲခုစံနေရာလည်းရသွားဗျာဒီခန်းလေးကိုကျွန်တော်ကဘာလို့သဘောကျလဲဆိုတော့နှစ်ယောက်ခန်းလေးဖြစ်တယ်လေနောက်ဈေးနှုန်းကလည်း 20% off ဆိုတော့ 6,800 ပဲကျတာကျွန်တော်တို့အဆင်ပြေတယ်လွတ်လပ်အနားယူလို့ရတယ်ပြီးတော့အခြားသော facility တွေကလည်းအများကြီးပဲဗျာမင်းပြန်ကလည်းအင်းလေးခီးစင်အစတော့မှာဆိုတော့ဒီညတော့ဒီမှာပဲအေးအေးဆေးဆေးအနားယူတော့တယ်ဗျာကလောလာဟုတ်တယ်ဟုတ်တယ်ကလောလာတာဒါပေမဲ့ကျွန်တော်တို့ကဒီပြီးတော့တက်ကုန်ပါမမအတန်ကဟုတ်မမအတန်လည်းနေတာကြာမင်းရဲ့လူရချောက်ကျွန်တော်ခုမှတွေ့တယ်မင်းကပတ်စံမှာထားတယ်ခေါင်းပေါင်းတာအဲ့ဒီရွာပေါင်း300နဲ့ပတ်စံလာအဲ့ဒီ300မှာဆိုရှင်ကမမဒီပြပါအစလားဖုန်းဆက်ကြည့်ဟုတ်ကဲ့